ဂျင်းနီနဲ့ဂျီနာတို့ရဲ့ဟန်ဂျိုးဖန်စဉ်ခရီးစဉ်ဘလော့အကြောင်းကိုပြောပြပေးသွားမယ်ဆိုရင်ရောစိတ်ဝင်စားလား၄ နာရီကြာလေရင်စီးပြီးနောက်ညနေပိုင်းမှာဟန်ဂျိုးမြို့ကိုရောက်ရှိခဲ့ကြပါတယ်ဂျင်းနီတယောက်လဲပင်နာပြီးနှာဆေးနေပေမဲ့လည်းမြို့ရဲ့အေဂျင့်စိတ်ငြိမ်တဲ့တဘာဝအလှကိုသဘောကျမိတယ်လို့ဆိုပါတယ်ညစာကိုတော့သူတို့ငယ်ငယ်ကကြည်ဘူးတဲ့ငွေဖြူမလေးဒန်နာရီထဲကနာမည်ကြီး Westlakeအနောက်ဘက်ရေကန်ဘေးမှာစားတောက်ခဲ့ကြပြီးဒေသထွက်ငါးပီအော်နဲ့တိုဖူးဟင်းလျာတွေကိုမြည်ဆန်းခဲ့ကြပါတယ်ဖန်စင်ပွဲအတွင်းမှာတော့တရုတ်ဖန်လေးတွေနဲ့အရန်ကိုရင်းနှီးပွင့်လင်းတဲ့အခိုက်အတန့်တွေကိုတွေ့ရပါတယ်တရုတ်စကားတွေအတူတူလေ့ကျင့်ကြသလိုရေးစားရှိပြီလားလို့စနောက်ပြီးလာရောက်ချစ်ရေးဆိုတဲ့ဖန်တွေကိုလည်းပျော်ပျော်ပါးပါးပြန်လဲဆက်နောက်ကအမေးအဖြေလုပ်ခဲ့ကြလို့ပွဲတစ်ခုလုံးရင်မောတန်တွေနဲ့စီကားခဲ့ပါတယ်ပွဲအတွင်းမှာဂျင်းနီနဲ့ဂျီနာတို့ဟာညီညာထက်မြက်တဲ့အကအလှတွေနဲ့စင်ပေါ်ကနေအကောင်းဆုံးဖျော်ဖြေတင်ဆက်ခဲ့ကြပါတယ်။ပွဲပြီးမှာတော့ဖန်တွေပြင်ဆင်ပေးထားတဲ့ project ဗီဒီယိုလေးကိုကြည့်ပြီးတရုတ်ပြည်ကမြို့အသီးသီးမှာရှိတဲ့ပရိသတ်တွေစီကရရှိတဲ့ထူးခြားပြီးနှွေးထွေးတဲ့အချစ်တွေအတွက်ရင်ထဲကနေလှိုက်လိုက်လဲကျေးဇူးတင်စကားဆိုရင်သူတို့ရဲ့ပထမဆုံးဟန်ကျိုးပွဲလေးကိုအောင်မြင်စွာအဆုံးသတ်ခဲ့ပါတယ်။နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုလည်းပြောပြပေးသွားမှာဖြစ်လို့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။